ဟုတ်ပြီနော်ဘာမှတနည်းအနေပြန်လဲကြိုဆိုလိုက်ပါတယ်ဆရာတို့ခုနပြောလာကြတာဒါ ovum ရဲ့နော် ovum တို့မဟုတ်ဥဆိုင်ရဲ့ nucleus ပေါ့နော်ဒီ chromosome ရဲ့အတွက်တလောက်ရှိတဲ့ nucleus နဲ့အခု sperm ရဲ့ nucleus တို့ဟာပေါင်းစည်းမဲ့အနေထားကိုရောက်နေပြီပေါ့နော်အဲ့တော့ဒီ nucleus က sperm ရဲ့ nucleus ကဒီထဲကိုထည့်ပေးလိုက်နော်ဒီထဲကိုထည့်ပေးလိုက်ထည့်ပြီးသွားရင်တော့ sperm ကဒီကနေ detach လုပ်ပြီးတော့ဒါသူက lysis ဖြစ်ပြီးတော့ပျောက်ကွယ်သွားရင်ဒီ plasma membrane တွေဘာတွေကပြန်ပိတ်သွားမယ်ပြန်ပိတ်သွားပြီးတော့ခုန ZP ကုတ်ကလည်းပဲဟောဒီလိုမျိုးလုံးဝတန်ခွန်ချလိုမျိုးပိတ်သွားပြီးတော့တခြား base sperm ကိုမှအဖောက်မခံတော့နော်အဖောက်မခံတော့မနဲ့ဒီဟာဇိုက်ကုတ်ဖြစ်သွားပြီလို့မှတ်ယူလို့ရတယ်ဘာဖြစ်လို့လဲဆိုတော့ဒီမှာနော် chromosome နံပါတ်ကိုပြန်ပြီးတော့စစ်ကြည့်လိုက်မယ်ဆိုလို့ရှိရင်ဒီဘက်က ovum ရဲ့ chromosome နံပါတ်23နဲ့ဒီဘက်မှာရှိနေတဲ့ sperm ရဲ့ chromosome 23 sperm ရဲ့ chromosome 23ကတော့ဒါနဲ့အတူတူပဲပေါ့နော်22 X သုံးပုံ22 Y ပါမှာအဲ့ဒါရရှိပြီဖြစ်တဲ့အတွက်ကြောင့်ဒါ46 နံပါတ်ပြန်ဖြစ်သွားပြီ haploid တွေမဟုတ်တော့ diploid တွေပြန်ဖြစ်သွားပြီနော်အဲ့တော့ diploid တွေပြန်ဖြစ်သွားပြီဖြစ်တဲ့အတွက် diploid တွေပြန်ဖြစ်သွားပြီနော် diploid တွေပြန်ဖြစ်သွားပြီဖြစ်တဲ့အတွက်ဒါ cell human cell ရဲ့ chromosome ရဲ့အတွက်ကိုပြည့်မီသွားပြီဖြစ်တဲ့အတွက်ဒါဇိုက်ကုတ်ရအောင်နော်အခုရလာတဲ့ရလဒ်ကို ZYGOTE ဇိုက်ကုတ်ရတယ်လို့ခေါ်တယ်ဇိုက်ကုတ်ရသွားအဲ့တော့ဇိုက်ကုတ်ရသွားပြီဖြစ်တဲ့အတွက်ဒါ fertilization အောင်မြင်သွားပြီလို့ပြောလို့ရတယ် fertilization ရဲ့ phase 3 phase လည်းပြီးသွားပြီမတိမတာနဲ့ပထမဆုံးကတော့ corona radiator ကိုဖြတ်တယ်ဒါ phase 1အဲ့ဒါကို penetration of corona radiator လို့ခေါ်တယ်ပြီးရင် ZP ကုတ်ကိုဖောက်တယ်ဒါ penetration of zona pellucida လို့ခေါ်တယ် ZP ကုတ်ဆို zona pellucida ကုတ်နော်ပြီးရင်ဥဆိုင်နဲ့ဟလာ sperm ရဲ့ cell membrane ရဲ့ plasma membrane ရဲ့ပေါင်းတယ်ဒါ phase 3နော်အဲ့ချိန်မှာနော်ဥဆိုင်ကလည်း cortical reaction zona or cortical reaction ဆိုတာလုပ်တယ်ပြီးတော့ဥဆိုင်ဘက်က response အနေနဲ့ကဘာချက်လုပ်သေးလဲဆိုတော့ဒီသူ့ရဲ့ second mutate division ကို resumption လုပ်ပြီးတော့အဆုံးသတ်လိုက်တယ်နော်ပြီးရင်ဒီဥဆိုင်က sperm nucleus ကိုရလာပြီဆိုရင်ဒီမှာဒါဒီ nucleus နှစ်ခုပေါင်းတော့မှာအဲ့ဒါဆို zygote ဖြစ်သွားပြီဒီ zygote ဖြစ်သွားပြီးတာနဲ့သူက Z တစ်လုံးကနေနှလုံးကနေ3လုံး3လုံးကနေဗောလေ Z တစ်လုံးကနေနှလုံးကနေ4လုံး4လုံးကနေနော်4 4ဒီ16အဲ့လိုမျိုးသူကဆင့်ပွားပြီးပွားတော့မှာအဲ့လိုပွားတော့မှာဖြစ်တဲ့အတွက်ဒီနော်လက်ရှိဖြစ်ပေါ်နေတဲ့ zygote ကလေးရဲ့ဒီ cytoplasm ထဲမှာပြင်းထန်တဲ့ metabolic activation တွေဖြစ်အဲ့လို cell တစ်လုံးကနေပြီးတော့နှလုံးကနေ4လုံး4လုံးကနေ16လုံးအဲ့ဒီလိုအစစ်စစ်ပွားသွားတာကိုဘာခေါ်လဲဆိုတော့ cleavage reaction လို့ခေါ်တယ်အဲ့ဒီ cleavage reaction အတွက်ဒီထဲမှာ metabolic activation တွေဖြစ်ပြီးတော့ energy တွေအများကြီးစုဆောင်းတယ်နော်ဒီ energy substance တွေအများကြီးစုဆောင်းတယ်ဒီ cell ရှင်သန်ရေးရှေ့ဆက်မြန်ပွားများရေးအတွက်နော် metabolic activation တွေဒီ act ထဲမှာအများကြီးဖြစ်တယ်ဒါ act လို့လည်းပြောလို့ရပါတယ် zygote လို့လည်းပြောလို့ရပါတယ်နော်ဒီ act ထဲမှာအများကြီးဖြစ်ဆိုတော့အဲ့ဒီဖြစ်စဉ်တွေအားလုံးဟာဒါဥဆိုင်ဘက်ကနေပေးတဲ့ response အဲ့တော့ fertilization ရဲ့ result အနေနဲ့ဘာတွေရလဲလို့မေးရင်နော် result 5ခုလောက်ရနံပါတ်1ကတော့စာအတိုင်းပဲပြောပြလိုက်မယ်ပေါ့နံပါတ်1ကတော့ဥဆိုင်ရဲ့ second mutate division complete ဖြစ်သွားတယ်ဖြစ်ပြီးတော့နော်ဒီမှာ second polar body တစ်လုံးနဲ့ထပ်ပေါ်လာတယ်ဒါပေမဲ့ဒီ polar တွေကပျက်စီးသွားမှာဒါခေါင်းနဲ့သိမ့်မထည့်နော်သူတို့ကအချိန်တိုင်း lysis ဖြစ်သွားမှာဘာလို့သူတို့မှာလုံလောက်တဲ့ sufficient cytoplasm မရှိတဲ့အတွက်ဆက်လက်ရှင်သန်နိုင်မှာမဟုတ်နော်ပြီးရင် zygote တစ်ခုရလာပြီးဒီမှာအားလုံးမြင်တဲ့အတိုင်းပဲနော် zygote တစ်ခုရလာပြီးဒါသူ့ရဲ့ result တွေပေါ့နောက်တစ်ခုက diploid number chromosome ပြန်ဖြစ်သွားပြီး human chromosome number အတိုင်းပေါ့နော်ဒီဟာနှစ်ခုက nucleus နှစ်ခုကပေါင်းမယ်ဆိုတော့ diploid number of chromosome ပြန်ဖြစ်သွားပြီနောက်ပြီးတော့ cleavage ဆိုတဲ့ဖြစ်စဉ်ပေါ့ခုန cell ဒီ zygote ရဲ့ cell လေးတစ်လုံးကနေပြီးတော့နှလုံးကနေပြီးတော့4လုံး4လုံးကနေ16လုံးအဲ့လိုပွားတော့မှဒါ cleavage reaction စပြီ plus မသိလိုက်မသိတာနဲ့အားလုံးသိတယ်လို့မသိတယ်လို့နဲ့ဖြစ်သွားတဲ့ကိစ္စတခုကတော့ sex of the embryo လည်းဆုံးဖြတ်ပြီးသွားတယ်။နောက်ဆိုတော့အခုဝင်ပေါင်းတဲ့ sperm က X ပါတဲ့ sex chromosome X ပါတဲ့ sperm ဖြစ်ခဲ့ရင်ဒီက X နဲ့ပေါင်းပြီးတော့ XX ပါတဲ့ မိန်းကလေးဖြစ်သွားတယ်။တကယ် Y ပါတဲ့ sperm ဖြစ်ခဲ့ရင်ဒီက X နဲ့ပေါင်းပြီးတော့ XY ပါတဲ့ယောက်ျားလေးဖြစ်သွားတယ်။ So fertilization ရဲ့အဆုံးမှာအရေးကြီးဆုံးက sex of the embryo က genetically determine ဖြစ်သွားတယ်။ genetically determine ဖြစ်သွားတယ်။ဆိုတော့ဒါ fertilization phase 3 phase ရဲ့နောက်ဆုံး phase ဖြစ်တဲ့ phase 3မှာနော် complete ဒီ phase 3 complete ဖြစ်လိုက်တာနဲ့ result of fertilization အချက်5ချက်ကိုရရှိတယ်ခုနပြောခဲ့ပြီးသွားနော်ဒါကြောင့်မလို့ fertilization reaction မှာ sex of the embryo determination ပါပါတယ်ဆိုတာနားလည်ပေးရနော်အဲ့တော့ဒါ fertilization ရဲ့ knowledge တွေမျှဝေလာတာနော်အဲ့တော့ဆရာတို့မတင်ပါပဲစေပညာစေတက္ကသိုလ်ပေါ့နော်စေပညာသင်ကြားမဲ့စေကျောင်းသားတွေတက်မဲ့စေတက္ကသိုလ်နဲ့စေပညာနည်းနဲ့တက္ကသိုလ်တွေဖွင့်တော့မှာဖြစ်တဲ့အတွက်နော်အဲ့ဒီတက္ကသိုလ်တွေနဲ့ဆက်ဆက်ပြီးတော့ principal block တန်းတွေမှာ anatomy သင်ကြားရမှာဖြစ်တဲ့အတွက်အဲ့ဒီ anatomy အတန်း online class တွေဆရာတို့စတော့မှာဖြစ်ပါတယ်เนาะအဲ့ဒါကတော့ဒီနိုမာထဲမှာပဲစပါမယ်
စလို့ရှိရင်တော့အချိန်အားဖြင့်တော့တစ်လကို8ချိန်လောက်ပေါ့နော်ယူပါမယ်ယူမဲ့ချိန်ကတော့ Saturday Sunday တနာရီခွဲကနေ3နာရီခွဲဒီပါနော်အနေဆုံးတစ်လကို8ချိန်ယူပါမယ်ပေါ့နော်အဲ့တော့နော်လိုရရင်တော့ဒီတမကလည်းဒါပုံယူတာမျိုးဖြစ်မယ်နော်ဒါပေမဲ့အခုကတော့တစ်လကို8ချိန်ယူပါမယ်အဲ့တော့အဲ့ဒီတစ်လကို8ချိန်ယူတဲ့ online classes တွေတက်နိုင်ဖို့အတွက်ကဒီ Viber နံပါတ်ကိုပြထားတဲ့ Viber နံပါတ်ပေါ့နော်6930 260ကိုဆက်သွယ်ပြီးတော့ enroll စလုပ်လို့ရပါပြီ enroll ကတော့ပထမ naming ပေးရုံပါပဲလူရည်အတွက်ပြည့်မိပြီဆိုတာနဲ့ဆရာတို့စပြမဲ့ရက်ကိုပြန်ပြောပြီးเนาะ enroll ကလေးတွေပေါ့နော်ချီကိုဆရာ Viber နေတစ်ဆင့်ပြန်ပြီးတော့ group လေးတစ်ခုဖွဲ့ပြီးသွားလို့ရှိရင်အကျိုးအကြောင်းပြန်ပြောပါမယ်အဲ့ဒီအကျိုးအကြောင်းเนาะပြောတဲ့အချိန်မှာသတ်မှတ်ပေးတဲ့ရက်ကနေပြီးတော့အတန်းစမှာဖြစ်ပါတယ်เนาะအဲ့တော့အဲ့ဒါကြောင့်မလို့ကတက်ချင်တဲ့ကလေးတွေကဒါ enroll စလုပ်လို့ရပါပြီเนาะ enroll စလုပ်လို့ရပြီဆိုတဲ့အကြောင်းကိုဒီဗီဒီယိုမှာဆရာเนาะမိတ်ဆက်ပေးလိုက်တာပါเนาะအဲ့တော့ thank for watching ပါเนาะကြည့်ရှုသူအားလုံးကိုကျေးဇူးတင်ပါတယ်ဟုတ်လားအဲ့တော့စမှာတော့ဒီနိုဝင်ဘာထဲမှာစမှာပေါ့နော်နိုဝင်ဘာ25